အင်ဒိုချိုင်းနာကျွန်းဆွယ်မှာပြင်သစ်ရဲ့အင်ပါယာကိုအဆုံးသတ်စေခဲ့တဲ့ဒိမင်ဘူးစစ်ပွဲ290ပြည့်အထိမ်းအမှတ်အခမ်းအနားကိုမေလ9ရက်နေ့ကဗီယက်နမ်မှာစီကားတိုက်မြိုက်စွာကျင်းပခဲ့ပြီးစစ်ပြန်တွေနဲ့ဂုံဒီရရှိဧည့်သည်တော်တွေအပါအဝင်အပြည့်အသက်1000ကျော်တက်ရောက်ခဲ့ပါတယ်။တရားဝင်အထိမ်းအမှတ်အခမ်းအနားတွေကျင်းပတဲ့ဒိမင်ဘူးမြို့မှာရှိတဲ့အားကစားရုံအပြင်ဘက်မှာဗီယက်နမ်ရိုးရာဝတ်စုံတွေဝတ်ဆင်ထားသူအများပြားဟာလမ်းတစ်လျှောက်မှာစီတက်လျက်ရှိပြီးအရာမစီးပြအခမ်းအနားကိုကြည့်ရှုခဲ့ကြပါတယ်။တပ်ဖွဲ့ဝင်တွေစေးပြချီတက်နေစဉ် FP တပ်တွေဟာ BNN နိုင်ငံအလံကိုဝေရန်ကဂုံပြူဩပါပေးခဲ့ကြပါတယ်။ BNN ဟာကိုလိုနီအုပ်ချုပ်သူဟောင်းပြင်သစ်အစိုးရဖွဲ့ဝင်ဝင်ကြီးတဦးကိုလည်းအဲ့ဒီခဏကိုပထမဦးဆုံးအကြိမ်ဖိတ်ကြားခဲ့ပါတယ်။အဲ့ဒီခဏမှာမီရှူမီပန်းတွေ22ကြိမ်ပြတ်ပေါက်ခဲ့ပြီး BNN Community Party နဲ့နိုင်ငံတော်အလံတွေတည်ဆောင်လာတဲ့လေရင်17ဇင်းကအလှပြပြတ်သက်မှုတွေပြုလုပ်ခဲ့ပါတယ်။အဆိုပါခဏကိုပြင်သစ်ကာကွယ်ရေးဝင်ကြီးစီဘက်ရှန်လီကွန်နူနဲ့ BNN ဝင်ကြီးချုပ်ဖမင်ချင်းတို့လည်းတက်ရောက်ခဲ့ပြီးခီးသွားနေတဲ့ဒေသခံများများကိုဆွဲဆောင်နိုင်ခဲ့ပါတယ်။